Jesu-do-shin, Ega-maha-kemetana-sriya, Padhan-na-tan-vara-mong-le-se-a-ro-pya-ji, Nase-ye-ngala-na-tao-ngagu-ne, Nane-shin-na-yi-duin, Ho-ja-sau-ma-do-mu-a-to-kana-nyan-yau-de-ki-pyo-pade-sa-tam-o-pa-de-a-do-ma-sat-to. Annelo nanda ngābhāgu āyongji yu nīnyā pya pya gṛho jā. Nō purgatā, nō jumatā, nō tangatā, nō mājāpīyutā, nō asriyatā, purgatā, tisā līvā, yatiyāgu, aisā kīngi, nīnyā mūdhā. ยะระนะเตยยะระนะตังกายะระนะมีบาสยะตมะโรอะโยเตญญะโนละสมุญชิโคปูโซปุญญ์มะละยอกโตจะตอกุสวะตะปะนามะสีระนะตะราปัญญาวริยะโตจอมิโรอโลเสตองนาอะตอมะโอมะติเมเนตอไนบันตอละกอง ဒုက္ခခတဲ့ချုပ်ငြိမ်းရပြတ်တော်၌ဘာတော်၎င်းတထောင်၅ရာခိရတဲ့ချုပ်ရခြင်းကသင်္ခါပြတ်တော်၌ဘာတော်၎င်းမိမိတို့ယခုအားထုတ်ဆက်ဖြစ်တော်ဥပဒနာဉာဏ်သည်လေးမြန်စွာမဲ့ညာသို့ကျေးဇူးပြုနိဗ္ဗာန်တော်မြတ်မှောက်ပြုလည်နိုင်ကြသည်ဖြစ်စေ အတေအကြောင်းအခြေရာ၅ပါးကိုဖော်ပြပါဝိသာသင်္ခါရတဏှာဥပါဒံဘဝဝက်အနေနှင့်ဘဝအတွက်တွဲမှာလဲသိတာနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါဝိသာသင်္ခါရတဏှာဥပါဒံဘဝဝက်အနေနှင့်ဘဝအတွက်တွဲမှာလဲသိတာနဲ့ကာမဝကိုပိုင်းခြားပြီးတော့ထောက်ပြပါ
တိရိသဝနကာမဝကိုအခြေရအနေနဲ့ဘယ်ချင်းရတဲ့အတွက်မှာလဲအတိတ်အကြောင်းအခြေရ၅ပါးဆိုတာဘာပါကောတာလဲအဝိစာသင်္ခါရတဏှာဥပါဒံဘဝသစ္စာဖို့တော့ပါသစ္စာအကွက်နေနဲ့ပဲကွက်မှာပစ္စုပ္ပန်အကြောင်းအခြေရ၅ပါးပေါ်ပြပါတဏှာဥပါဒဝဥစ္စာသင်္ခါရဝဲ့နေနှင့်ဘဝတည်းတွင်ပါလို့ကိတဝိနေဓမ္မဝကိုပိုင်ချပြီးတော့ထောက်ပြပါတဏှာဥပါဒဝဥစ္စာသင်္ခါရဝဲ့နေနှင့်ဘဝတည်းတွင်ပါလို့ကိတဝိနေဓမ္မဝကိုပိုင်ချပြီးတော့ထောက်ပြပါတဏှာဥပါဒဝဥစ္စာသင်္ခါရဝဲ့နေနှင့်ဘဝတည်းတွင်ပါလို့ကိတဝိနေဓမ္မဝကိုအခြေရအနေနှင့်ဘယ်အခြေရတည်းတွင်ပါလို့ပစ္စုပ္ပန်အကြောင်းအခြေရ၅ပါးဆိုတာဘာပါခေါ်တာလဲတဏှာဥပါဒဝဥစ္စာသင်္ခါရသစ္စာဖို့တော့ပါသစ္စာ။ဘုရား။အကွက်နေနဲ့ပဲကွက်မှာ။သုံးကွက်ကသမှုရိယသစ္စာတက်ကွက်ကသမှုရိယသစ္စာအခေါ်မတူဘူးလား။အခေါ်တူညာတော့လဲအတိတ်ပြစ္ဆုတ်ပံမချာနာဘူးလား။ချာနာပါဘူးဗျာ။အတိတ်ဆိုတော့လွန်ခဲ့ပြီးပြီးအသုံးချလို့ရပါမလား။မရပါဘူး။အတိတ်ကသမှုရိယသစ္စာဘယ်လိုဥရှိလဲ။ပစ္စုပန်သမှုရိယသစ္စာဘယ်လိုဥရှိလဲပိုင်ချာသိဖို့မလိုဘူးလားပစ္စုပန်အကျိုးအခြေအ၅ပါးပေါ်ပြပါဝိညာဏတဏ္ဍဖတ်တာဝေဒနာဝဲ့အနေနဲ့ဘဝတည်းတွင်မှာဝိပါကဝတ်စရာပါပါခေါ်တာလဲဝိညာဏတဏ္ဍဖတ်တာဝေဒနာအချင်းရအနေနဲ့ဘယ်ချင်းရတဲ့တွဲမှာလဲပစ္စုပ္ပန်အကျိုးချင်းရ၅ပါးဆိုတာပါပါခေါ်တော့လဲဝိညာဏတဏ္ဍဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ပါသစ္စာအကွက်နေနဲ့ဖွဲ့ကွက်မှာအနာကအကျိုးအခြေရ၅ပါးပေါ်ပြပါဝိညာဏတဏ္ဍဖတ်တာဝေဒနာဝဲ့အနေနဲ့ဘဝတည်းတွင်ဝိပါကဝဲ့စရာပါပါခေါ်တာလဲဝိညာဏတဏ္ဍဖတ်တာဝေဒနာအခြေရအနေနဲ့ဘယ်ချင်းရတည်းတွင်မှလဲအနာကအကျိုးအခြေရ၅ပါးဆိုတာပါပါခေါ်တာလေဝိညာဏတဏ္ဍဖတ်တာဝေဒနာခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ပါသစ္စာဒုက္ခသစ္စာဆိုတာဘယ်သဘောခေါ်တာလဲခန္ဓာ၅ပါးဖြစ်ပြမြတ်ဖြစ်ပြဘာသစ္စာလဲအကွက်နေနဲ့ပဲကွက်မှာလေးကွက်ကဒုက္ခသစ္စာနှစ်ကွက်ကဒုက္ခသစ္စာအခေါ်မတူဘူးလားအခေါ်တူညာတဲ့ပစ္စုပ္ပန်နဲ့အနာဂတ်မချာနာဘူးအနာဂတ်ရောက်ပြီလားမရောက်သေးအသုံးချလို့ရပါမယ်ခုရောက်ဆက်ပဲကွက်မှာလဲရိစ္ဆာတော်ပြအကွက်ဖန်နဲ့ကွက်ရှိတာကွက်လည်းဖန်နဲ့ပါငါးလေးလီဤရှိသွဲကိုဝိသုဒ္ဓိပါရဝိနေနယုတ်တာယနာပတ္တဝိနာတနာဥပါဒံကာမဝါစ
luan le bi to atit kala wo phaw pya ba wisa tin khara wa ni ni bawa de twi ma kirita wa ne dhamma wa go pai cha pi lo thauk pya ba kirita wa ne dhamma wa go kala ni ni pe kala de twi ma le นวลิปิตตติกาลสนะปาปาโกราเลวิสังติงคาระอหลวะนี้เนี่ยเบลวะเตตวยมั้ยวิสังติงคาระเตจองตะลวะสนะปาปาโกราเลวิสังติงคาระวิสังติงคาระเตสัพพะระปัตติสันอกุ่นนี้เนี่ยเบกั่วมั้ยยะคุภิเสปิสุปังกาละพอปะมั้ย Yakhu pshisao po vyama. Vinyana dana pata virana vatni ni pavadadumi. Vipaka vasana bhaba korale. Vinyana dana pata virana kala ni ni pekala dadumi. ယခုဖြစ်စေပိစုတ်ပံကျူကာလဆရာပါပါကောရလေဝိညာဏယုတ်တာယနာပတ္တဝေရဏအလွာနေနေဖြစ်လွားတဲ့အတွင်းမှာလေပိစုတ်ပံကျူတလွားဆရာပါပါကောရလေဝိညာဏယုတ်တာယနာပတ္တဝေရဏဝိညာဏတနာဖတ်တာဝေရဏခန္ဓာဖွဲ့တော့ခန္ဓာ၅ပါးမြတ်ခန္ဓာ၅ပါးသစ္စာဖွဲ့တော့ပါသစ္စာ အခုအနေနဲ့ပဲကွမှာပိစုတ်ပံကာလဆက်ပြီးပေါ်ပြပါသနာဥပါဒကံမဘဝအဝအနေနဲ့ဘဝတည်းတွင်မှာလေကိရိတောင်းနဲ့ကံမဝကိုပိုင်းခြားပြီးတော့ထောက်ပြပါသနာဥပါဒကံမဘဝကိရိတောင်းနဲ့ကံမဝကိုကာလအနေနဲ့ပဲကာလတည်းတွင်မှာလေ ပိစုတ်ပံကြောင့်ကာလဆိုတာပါပါခေါ်တာလဲသနာဥပါဒကံမဘောအလွှာနေနဲ့ပဲလွှာတဲ့တွေ့မလားပိစုတ်ပံကြောင့်တော့ပါဆိုတာပါပါခေါ်တာလဲသနာဥပါဒကံမဘောသစ္စာဖြစ်တော့ပါသစ္စာအခုအနေနဲ့ပဲကွမှာနောင်ဖြစ်လက်တဲ့အနာဂတ်ကာလပေါ်ပြပါ ဓာတိဇမရဏဝတ်အနေနဲ့ဘဝတည်းတွေ့မှာဝိပါကဝတ်စရာပါပါခေါ်တော်လဲသာတိဇမရဏဓာတိဇမရဏကာလအနေနဲ့ပဲကာလတည်းတွေ့မှာနောင်ဖြစ်တဲ့အနာဂတ်ကာလစရာပါပါခေါ်တော်လဲသာတိဇမရဏဓာတိဇမရဏအလွှာအနေနဲ့ဖယ်လွှာတည်းတွေ့မှာနောင်ဖြစ်တဲ့အနာဂတ်ကျိုးတလွှာစရာပါပါခေါ်တော်လဲသာတိဇမရဏ ဝိသနာသာသနာသောသုံးပါးအစဝိသနာနိသနာသောသုံးပါးအစကာလနိသနာသောကာလသုံးပါးဝိသနာသေကာလသုတိယသစ္စာကာလအပိယတနာကာလ 620
ကိလေသာဝတ်ကာမဝတ်ဝိပါကဝတ်ကိလေသာဝတ်ဘယ်နှပါလဲ၃ပါပါကာမဝတ်ဘယ်နှပါလဲ၅ပါပါဝိပါကဝတ်ဘယ်နှပါလဲ၅ပါပါကိလေသာဝတ်၃ပါးကိုဖော်ပြပါအဝိဇ္ဇာသစ္စာ၄ပါးကိုမသိတာအဝိဇ္ဇာခန္ဓာ၅ပါးကိုမသိတာအဝိဇ္ဇာအာရဏ၁၂ပါးကိုမသိဓာတ်28ပါးကိုမသိဘူးဝိညာဉ်ပါဘုရားဒိဋ္ဌသုတ်ပတရားတော်ကိုမသိဘူးဝိညာဉ်ပါဘုရားတိတဲ့တိထက်တဲ့တရားကိုမသိလို့အဝိဇ္ဇာလို့မခေါ်လားဟုတ်ပါဘူးဗျာတိရင်ဝိဇ္ဇာပေါ့မှန်ပါဗျာဤခန္ဓာအာနတ္တတစ္ဆာတရားပေါ်မှာလူနဲ့ဇမတ်တော်နှလုံးသွင်းမှားတာကောဝိညာဉ်ပါဘုရားနှလုံးသွင်းမှားတာအဝိဇ္ဇာနော်ဤခန္ဓာအာနတ္တသစ္စာတရားကြီးကဖြည်းပြီးတော့မပြည့်ဘူး။အာသစ္စာလဲဒုက္ခသစ္စာတရားကြီးမထင်ရှားဘူးလား။မထင်ရှားပါဘူး။ဤဒုက္ခသစ္စာတရားပေါ်မှာလူချမ်းသာနဲ့ချမ်းသာမြမချမ်းသာလို့နှလုံးသွင်းမှားတာကောမထင်ရှားပါဘူး။နှလုံးသွင်းမှားတော့လိုချင်တာဘယ်လိုလဲ။မထင်ရှားပါဘူး။မရရင်မหนีဘူးလို့စွဲလန်းတော့အဝိဇ္ဇာတဏှာဥပါဒဤသုံးခုဘဝတည်းသွင်းပါလေ။သစ္စာဖောရပါသစ္စာ။ကံမဝဲနှစ်ပါးကိုဖော်ပြပါ။ဝဇ္ဇကပြောတော့ဘယ်သင်္ခါရတဲ့။ခြေနဲ့နေပြီးတော့ဘယ်သင်္ခါရ။စိတ်ကကျင်ပြီးတော့ဘယ်သင်္ခါရ။ဝဇ္ဇကပြောတော့ဘယ်ကံနေ။ခြေနဲ့နေပြီးတော့ဘယ်ကံနေ။ရှိကကြံတော့ဘယ်ကံလဲမှန်ပါဗျာကာယကံဝစီကံမနောကံဤ၃ပါးဘဝတည်းသွင်းမှာလဲမှန်ပါဗျာကိရိတဝင်းနဲ့ကံမဝတ်ကိုသစ္စာဘောတော့ပါသစ္စာမှန်ပါဗျာအကွဲ့နေနဲ့ဘယ်ကွဲ့မှာမှန်ပါဗျာဝိပါကဝတ်၈ပါးကိုဖော်ပြပါဘဝနေနဲ့ဘဝတည်းသွင်းမှာလဲမှန်ပါဗျာသစ္စာဖောရပါသစ္စာနဲ့အကွက်နေနဲ့ဖွဲ့ကွက်ပါလားရိစ္ဆသမုတ်ပတ်ပြအကွက်ဖန်တဲ့ကွက်ရှိရိစ္ဆကွက်နေဖန်တဲ့ပါငါလေးလီဤရှစ်သွဲကိုမူလနှစ်ဖြာတစ်ခေါက်နမောတတဗုဒ္ဓဝါဒောသာတောသမ္မာသမ္ဗုဒ္ဓတနမောတတဗုဒ္ဓဝါဒောသာတောသမ္မာသမ္ဗုဒ္ဓတနမောတတဗုဒ္ဓဝါဒောသာတောသမ္မာသမ္ဗုဒ္ဓတငွေဉာဏ်မြင်ပမှုတ္တသစ္စာအဖြစ်ကာမတကတာသမ္မာဒိဋ္ဌိအာကုသုကံကုသုကံတရားနှစ်ပါးကိုယုံကြည်ရမယ်လို့မောလားပါဏာတိပါတသဒုရမေရိယအဆုံးပါဏာတိပါတသမိစ္ဆာရိတ္တအဆုံးကိုကျူးလွန်ရင်ကုသိုလ်လားအကုသိုလ်အကုသိုလ်ကံအကြောင်းကြောင့်အကျိုးတရားကတည်တည်ချမဲ့၌မရေတရိစ္ဆန်ပြိတ္တာအတုရကေမမောဘူးလားကျင်းတာတဲ့တရားလားရှင်းနေတယ်ကျင်းပါဗျာဒါအကုသိုလ်ကံကြောင့်ဖြစ်တာနော်ကြောက်စရာမကောင်းလားပါဏာတိပါတသဒုရမေရေအဆုံးပါဏာတိပါတမိစ္ဆာတိတဲ့ဆုံးကိုရှောင်ခြင်းအာကုသုလားကုသုလားကုသုကအကြောင်းကြောင့်အကျိုးတရားကလူပြေနဲ့ပြီ၆တလမောဘူးလားဆင်းရဲတဲ့တရားလားချမ်းသာတဲ့တရားလားအဲ့ဒါကုသုကအာကုသုကတရားနှစ်ပါးကိုယုံကြည်ဖို့မကောင်းလားယုံကြည်တဲ့ပုဂ္ဂိုလ်အာကုသုအလုံးလုံးမလားမလုံးတော့ဘူးနော်အကုသိုလ်လုပ်တဲ့ဆိုတာကံကိုမယုံကြည်တော့ဘော။အဲ့လိုစိတ်သက်ပေါ်မကောင်းလား။ကံမဝိပါကတ္တာတဲ့အကြောင်းကြီးတော့အကျိုးတရားတွေပေါ်တာကွ။အဲ့ဒါကံကိုယုံကြည်ဖို့လိုတယ်။အဲ့တော့မိမိကသူမှုတဲ့သစ္စာအဖြစ်လောကကြီးထဲမှာ
အလင်းခိုင်းတဲ့ပုံကိုယ်လည်းမရှိဘူးလားမိမိကပစ္စည်းနဲ့ပတ်သက်အလင်းခိုင်းတဲ့ငွေကြေးနဲ့ပတ်သက်အလင်းခိုင်းတာလေနော်အဲ့တော့ဘုရားဟုတ်တော်မူတဲ့သစ္စာတရားခန္ဓာကိုပြန်နေလာကြမယ်ဆိုအကြောင်းရှိတယ်လို့အကျိုးတရားတွေပေါ်တယ်လို့မဟုတ်ဘူးလားမဟုတ်ပါဘူးခင်ဗျအဲတစ်ချင်းကနှစ်ချင်းတစ်ချင်းကသုံးချင်းပြည့်ပြည့်တောင်းလို့ပါမရဘူးဆိုရင်ဘဝဆစ်စကကိုလင်ခဲ့တာကွကြာလင်ခဲ့တော့ကအကြောင်းရှိတော့ကြိုးရရမပေါ်ဘူးလားမပေါ်ပါဘူးအဲ့လိုပြေပြေတောင်းလို့ပါမရကိုလင်ခဲ့တာဒီထင်ရှားတယ်နော်အဲ့လိုသိစိတ်ဆိုးကြလို့သိရဲ့မပေါ်ပါဘူးကျွေးဟောင်းမကြည့်ဘူးလားကြည့်ပါဘူးကျွေးတဲ့တင်သိရဲ့လားကြည့်ပါဘူးအဲ့ဒါယုံကြည်ဖို့လိုတယ်နော်အဲ့ဒါအာဟုတုကံညီယုံကြည်ဖို့လိုတယ်အဲ့ကျွေးဟောင်းကြည့်သွားတာပေါ့ကွာအဲ့လိုစစ်သိဖို့လိုတယ်နော်အခုခန္ဓာလည်းမရှိဘူးလားရှိပါရဲ့။ဒါခုခန္ဓာလည်းစိတ်စိတ်ကဘဝစိတ်ကကိုယ်ကခုကကိုယ်လည်းလွတ်ပါမလား။မလွတ်ဘူးနော်။အကြောင်းရှိတော့အကျိုးတရားတွေပေါ်တာ။အဲ့လိုစိတ်စိတ်ပေါ်လို့။ဒါကြောင့်မလို့တရားနဲ့တရားအပြောဆိုအပုတ်ရေးတွင်းစကားမျိုးတွေအပြောဆိုခန္ဓာအဲ့ဒါလည်းအကြောင်းရှိတော့အကျိုးတရားပေါ်တာကွာ။ကံမဝိပါကတ္တာကြားလား။ကောင်းယုံကြည်ဖို့လိုတယ်နော်။ပြေတကပြန်ပြီးတော့အထေကျော်ကကြီးကအကျဉ်းလင်များနှစ်ယောက်တယောက်ကမြောက်ကျွမ်းဖက်ကတယောက်ကတောင်ကျွမ်းဖက်ကဆိုကြစို့ပေါ်ဖက်အစွမ်းတဲ့ဖက်အစွမ်းခီးသွားတဲ့ကမြို့ရတနေရာမှာသွားပြီးတော့မှတစ်ခါမှမမြင်ဘူးပဲနဲ့တွေ့ဆုံတဲ့အချိန်မှာမြင်မြင်ချင်းကြက်ပြတော့လင်များဖြစ်သွားကြတယ်လင်းမြတ်ဖြစ်သွားတယ်လင်းမြတ်ပြတဲ့ခြေတုံးခေတုံးတပြုံးပြုံးခွန်နစ်ကကြော်ရကြော်လွန်တဲ့ခါကျတော့လင်းဖြစ်တဲ့လူကကြွဲရနွားရဲ့ပြောတာကြွဲရနွားရဲ့ဆိုတာလူထစ်ပို့တာပေါ့အဲ့တော့ရက်တာထွေပြေးမယ်လို့စကူမထဲကွာမယ်လို့စကူမထဲငရေရောပါဝတ်ကအမြဲတဲ့နော်ဝဲလင်းဝဲမရတယ်ဟေကြောက်စရာမကောင်းဘူးလားဘလောပါရရကွာဖို့စကူမထည့်ပြေးမယ်လို့စကူမထည့်ဘူးတွုံးမယ်ကပြပြီးခိုင်းနေတာပေါ့အဲ့ဒါစဉ်းစားဖို့မကောင်းလားအဲ့တော့တနေ့တနေ့ကျတော့မြတ်စွာဘုရားရေကုန်တော်မြတ်ကြီးကနိဖြံကပလူချွတ်ပါလဲဧသက်လေးမြောက်မြင်နေကြလားဆွမ်းကန်ကြွမှာတော်တော့ဆွမ်းကန်ကြွသွားတယ်လင်းယောက်ျားဖြစ်တဲ့ပုဂ္ဂိုလ်တောင်သူယောက်ျားတောင်သူလို့တောင်သူမှာအလင်းအလုတ်ကောင်းတဲ့ပုဂ္ဂိုလ်အိရှင်မကလည်းအင်တာဝန်ကြည်တယ်ဘလောပါကြည်ကျအရက်ခံတယ်အဆန်းခံကြွသွားတဲ့ခါကျရက်ပေါင်းဗျာရက်ပေါင်းရဆောင်အိရှင်မကအဲအရက်ခံစားလောက်လူလက်လောင်းလိုက်တာပေါ့တတိတော့ရှောက်စရာကြီးရှိတယ်ဗျအေးဟဲ့ရှောက်ပေါ့တပိတော်ယောက်ျားလည်းတောင်သူယောက်ျားအလိုကောင်းတဲ့တပိတော်လည်းအင်တာဝန်ကြည်တယ်အဲ့ဒါနေ့တည်းတကောအယက်ခံနေဗျာရှိ့ကိုအယက်ခံတဲ့ဘလောက်ပြန်သေးတယ်လို့မရှောက်ဘူးလို့အကျင့်တရားကျန်သေးတယ်အကျင့်တရားအကျင့်တရားတစ်ချက်တည်းနဲ့တည်သွားအောင်90နဲ့90ကျင့်ကျန်သေးတယ်တည်တာနဲ့မကြည်သေးဘူး90နဲ့90ကျင့်ဆိုင်အောင်ပါငရဲပဝတ်ကိုအမြင်တယ်ကြောက်လာပါတကားဗျာဘယ်လိုအကြောင်းလည်းပြဘယ်လိုအကျိုးတရားလည်းပြအေးငါ့ဘဝခြားတော့တရားမကြီးကတောင်းသျောက်ချဟုတ်တယ်တရားမကြီးရဲ့လင်ကကျွဲကြီးဟုတ်တယ်တခေါ်တော့ကျွဲကြီးကျွဲကြီးအဲ့တဲ့ကျိုးခိုင်းတာမနဲ့တနဲ့ခိုင်းမယုံနဲ့ဖြည်းဖြည်းရဲ့ကြားလာအဲ့လိုနဲ့ဂျင်းပန်းသားတကယ်တော့တနေ့တည်းတုံကြီးဆွဲမယုံနဲ့ဖြည်းဖြည်းရဲ့ကဘာကချော်ပြီးတော့ကြရလို့သေတော့တယ်ကျွေးကြီးကအဲ့ဒီကျွေးကြီးကသေတော့ငါးပါးလောက်ပြီလူဝင်စားတော့တာကျွေးကြီးကလူယောက်ျားယောက်ျားကြီးဖြစ်တာသူ့ဤသူ့ကိုရက်တဲ့ယောက်ျားကြီးကလူတော့ဖြစ်တဲ့မိန်းမသွားဖြစ်တာမိန်းမမိန်းမယောက်ျားကမိန်းမသွားဖြစ်တာအဲ့ဒါအရွယ်ရောက်တဲ့ကတခါမှမမြင်ဘူးပဲမြင်ချင်းကြက်တော့တာဟာဘဝကိုအမြင်တယ်ကြရလားကျွေးဆက်မှာဟိုးလင်းမလို့စကူမတဲနဲ့လင်းလို့ရလွယ်တော့ငရဲပြောက်ပြီအပေလေးပုံပြောက်ပြီသရုပ်ဆန်နေရှိတော့မအောင်ဘူးလင်းလို့မလွယ်တော့ငရဲသရုပ်ဆန်ပြစ်သွားအပေလေးပုံလို့မဟုတ်ဘူးလားမဟုတ်ပါဘူး
မလွယ်ဘူးညငရဲ့ဘဝကိုအမြင်နဲ့ခံရမယ်အဲ့လိုယုံကြည်ဖို့မကောင်းလားအေးအဲ့ဒါနဲ့အကျိုးပြည့်တယ်မင်းတာဗောအဲ့တော့ခန္ဓာဘောခြားဓမ္မကြီးရောက်ကြာကအဲခေါ်တော့ကကြွေကြီးဟုတ်တယ်တဲ့ဓမ္မကြီးကတောင်းတောင်းပြောကြာကြီးဟုတ်တယ်တဲ့အဲ့ဒီကြွေကြီးကိုမနဲ့နဲ့ခံလို့ရဲ့ရွမ်းတော့ကဘာကချောပြီးတော့တည်သွားတာတဲ့အခုဘာကျွန်တော်ဇဂမကြီးကလူတော့ဟုတ်တယ်တဲ့ဟောတော့ကရောက်ကြခုမင်းမှဖြစ်နေလားဓမ္မကြီးကခိုင်းနေကြွေးကြီးကရောက်ကြတော့ဓမ္မကြီးရောက်ကြလင်းပြရတာတဲ့စိတ်နာဖို့မကောင်းလားမကောင်းပါဘူးငရဲကိုပောက်ဝက်ကိုအမြဲတဲ့အဲ့ဒါကဲတော့မှဗျာကြောက်လာတယ်ဗျာကဲတော့မှဗျာအဲ့ဒါအရဲ့ခံဖို့အကျင့်တရားကျင့်သေးတာတဲ့နော်အဲ့ဒါအကျင့်တရားကျင့်သေးတယ်ဆိုတော့ဓမ္မကြီးမှာအင်းတုတ်တဲ့နှီးများမရှိဘူးလားလားအင်းတုတ်တဲ့နှီးရှိတယ်အချောင်းတရားဆဲထားတယ်အချောင်းတရားအကျင့်တရားကိုအချောင်းတရားဆဲထားရှင်းလို့အနာမလွယ်လွယ်ထားအနာမဒုတ်တိဓာတ်တွေကိုအဝေးကိုပို့ထားနှီးတာလွယ်လွယ်ထားအဲ့ဒါလွယ်ထားတော့ဘိုင်းနှင်းပြီးတော့မှနေတာမင်းသားညနေတော့ပြန်လာခဲ့တော့အင်းရောက်ရှိသေးကြည့်စရအင်မတဲ့တဲ့ပြီးလွဲကိုခြာပြီးတော့မှနှီးစက်ကအတင့်ဝင်ရတာဗျခန္ဓာမှာနှာပေါင်းတော့ကွာတဲ့လူကလည်းအရင်လို့တဲ့လူအရင်လို့တဲ့လူဟာကြားလားခန္ဓာမှာနှာအောင်တော့အတင့်ဝင်ရတာမရလည်းဖျားဟောတာယုံကြည်တော့တာကိုတေဝရဲ့တေဝရဲ့ခေါင်းရှုခံတော့တာတခါမှပြန်မပြောရတာတင်းလို့တော့ပြောတော့တာကြားလားအဲ့တော့ဟောရိုက်တဲ့လူကရိုက်ပြီးရင်မှားပါပြီတဲ့တိကျမှာတဲ့ကြည်ဟောတော့ကိုကကျွေးရကျွေးရကြည်တော့တာရိုက်ရှင်တဲ့စိတ်တွေမရှိတော့ဘူးကြားလားမှားပါပြီတဲ့ဗျာအဲ့ဒီနေ့ကစပြီးတော့လင်းများကြုံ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 နဲ့နေတော့တာဟဲ့ဟောကျွေးရှိတော့တာတရိုက်တဲ့အရက်ခံနေရတာနော်တောင်ငရဲ့ပါဝက်ကိုအမြဲတည်းကြောက်စရာမကောင်းဘူးလားမှန်ပါဘူးအေးအင်ပီတန်ကြောက်စရာကောင်းတော့ကွယ်လေလာကြဝက်သာအင်မတန်ကြောက်စရာကောင်းတယ်အဲ့တော့ကယုံကြည်ဖို့မကောင်းလိုက်ယုံကြည်ဖို့ကောင်းတယ်စဉ်းစားကြဘယ်လိုပါပြုလို့ပြေးလို့မလွယ်ဘူးမရဲ့ပါဝတ်ကောအမြင်ကံကိုယုံကြည်ရမယ်ဉာဏ်အကုန်ရမယ်မကြသူကြဖူးထက်မယ်စိတ်စိတ်ထားလေးတွေဗုဒ္ဓဘာသာတော့မြည်ဒီမှာဘုန်းကြီးတော့ဗမာကြီးအနေနဲ့ဝါဝင်ဝါကြက်လို့ရှိတယ်ဝါဝင်ထွက်ဝါကြက်မှာပို့ပြီးတော့မှစီကားတာပေါ့အဲ့တော့အဲ့ဒီလူကလည်းတောင်းစီရောက်ချတော်တဲ့ပါငါပြောလို့ပိန်နေတော့တရိပ်တော့ဩဇာမင်္ဂလာတန်ဖျားလျှောက်ပြီးလင်းမောစုံလို့တင်းဖို့ဆက်ထားတာပိန်ထင်းမဲ့ကိုငါပြောပြန်ငါခိုင်ဝါကြက်ခါနီးမှာ73ရက်နဲ့မှခုံမယ်ရှေ့လေးရနေမှာရှင်ကုညာကဦးလေးတော်ရာမိထွေးတော်ရာအကြီးတော်ရာပထွေးတော်ရာဆန်းဆန်းကတ်မယ်မပြောကြည့်ဥပုံနေမှာကြောင်းကိုလှူမယ်အိမ်မှာလည်းလာတဲ့ဧည့်တွေကျွေးမယ်ရှေ့သွင်းရနေအခုတ်သွားတာမပြောခင်ကတခိုင်မှမရှိဘူးဒီမြောက်ခုတ်သွားတော့ဟောလူထင်းနဲ့တဲလူထင်းနဲ့ရှောက်ထင်းတော့တာမိရင်မင်းဦးမှာမိရင်သွားမင်းကြည့်တယ်မင်းကြည့်လို့ဖယ်နေလဲအင်္ကာနဲ့စိတ်တွေ့ရောက်ဘူးပြီရာဟုတောင်းမှာလုံကြုံတဲ့နေရာမှာရှိတယ်ချားလားမိရင်သွားမင်းတာပြီးရင်ပြီးရင်အဲ့ဒါနဲ့ဟုတ်မှာတနေ့ကစောင်းကန်စောင်းကန်နဲ့ကြည့်တယ်အဲစိတ်ထင်းပြီအဲစောင်းကန်စောင်းကန်နဲ့ကြည့်တယ်မေးကလူတယောက်ရင်းနဲ့သွားမင်းအဲ့ဒါစုံတဲ့လေးလားရရရင်မင်းတခိုင်ပြေးမယ်စုံနဲ့ခိုင်းတာပြန်ငါပြောသီးပြောက်တာငါပြောသီးပြောက်ပြီးရင်ကြောင်ထင်ရှားတယ်ထင်တာကုသုံလားအကုသုံအကုသုံပါဗျာငါပြောခင်ပြောက်တယ်မှာအကုသုံကနောက်ထပ်အရှင်းလက်သေးတာဗျာအရှင်းလက်သေးတာကြားလားကဲတရားမသိတော့ကြောက်စရာမကောင်းဘူးလားမပြောခင်ပြောက်ပြီးရင်အကုသုံကနောက်ကလည်းသွားသေးတာဟောလူတေလူတွေနဲ့မထင်ဘူးလားတင်နေကွယ်တရားသိတဲ့ကိုတုတ္တဝအရိယသာဘကောတုတ္တအကြာနေရှိအရိယဖြစ်တယ်လို့မြတ်စွာဘုရားဟောမှာဟော
အရိယာဖြစ်တယ်တဲ့နော်သုဒ္ဓဝါအရိယာသာဝသုဒ္ဓအကြမ်းရှင်တော့အဲ့တဲ့လူကသွားပြီးတော့ဆယ်သုံးရက်နေမှာငါပြောခင်သွားအခုတ်သွားတာပြင်ထင်းမယ်တခဲမှမရှိအင်းငါကဆယ်သုံးရက်ဆယ်လေးရက်နေကဲ့မဲ့ဆယ်ငါးရက်နေမှာလှူမယ်ငါအလှူဟာငါပြောတာတဲ့ဥနေကြီးတဲ့အလှူကအောင်မြင်သွားပြီတဲ့သူမှာကြားလားငါအလှူကအောင်မြင်သွားပြီတဲ့ကွယ်အဲ့တဲ့ငါပြောခင်ခိုးတဲ့လူမင်းမဖြစ်ရင်ကို့မေဖြစ်ခဲ့မယ်ယောက်ျားဆောင်ကို့ဖြစ်ဖြစ်ခဲ့မယ်အဲ့ဒါစဖို့သူတို့ယူတာကျွေးလုံးကျွေးလက်မွေးလုံးမွေးလက်ကဲအဲ့တော့ကုသိုလ်တွေမဖြစ်ဘူးလားဟဲ့ကဲဟောလူတဲလူတွေရိုးစရာလို့သိရလားယောက်ျားဆောင်ကို့ဖြစ်ဖြစ်မှာမင်းမဆောင်ကို့မေတဲ့ကြီးဆက်တဲ့နင်းနင်းငါလူကငါမှန့်တာတဲ့အရင်ကြနေပြီတဲ့အောင်မြင်သွားယူတဲ့ကဲအရှင်မပြေဘူးလားရှေးစေကြရအယုတ်ထင်ကွယ်ဒါသုဒ္ဓအကြမ်းရှင်ရှိဖို့လိုတယ်နော်စင်သားပေါ်မကောင်းလားတဲတကားပြင်စင်သားအိုးကုသိုလ်ကံအကုသိုလ်ကံကုသိုလ်ဟာရှင်းနေတရားလားချမ်းသာတယ်ဗျာချမ်းသာတယ်တရားနော်အဲ့ဒါလူတွေခေါ်တော့ခေါ်တတ်တယ်ချမ်းသာတော့လို့ကြားဘူးတယ်ယုံကြည်တဲ့ပုဂ္ဂိုလ်ကနေတယ်မယုံကြည်ဘူးကုသိုလ်ချမ်းသာတယ်ယုံကြည်ရမယ်တဲလူတယောက်မှပြင်ပြီးတော့စဉ်းစားကြအောင်ဆိုကျွေးရရာရှိတယ်တလားလုံးနေပေးမယ်လို့ယူသွားလားတောင်းဖို့သွားတောင်းချေတလားတော့တလားခွဲကြလို့မပေးလားသွားတောင်းလားအကွက်မလဲတဲ့အကြောင်းပြောပြတယ်တခြင်းကနှစ်ခြင်းသွားတောင်းကိုချစ်စာအောင်ကွယ်အတိုးချဖလောက်တိုးပြီမင်းတို့ဘလို့ဟာလဲအာနာမဲလည်းမသိမင်းတို့တို့လူကထားလို့ဖယ်သိတော်လည်းမလဲကွယ်တခုကိုရှိလေပြီးတော့လုံးပေးပြီးတော့ပေးဦးမှာပါအဲ့လိုပြောတော့ကပေးရမယ်လို့စစ်ချမ်းသာမလားစစ်စင်းရဲမလားစစ်စင်းရဲမယ်နော်အဲ့လိုစစ်စစ်ဖို့မကောင်းလားစင်သာကဲတခါထိတိပဲစင်သာကြဘုန်းကြီးတို့ဒီတန်တရာမှာကုတော့မရှိဘူးသိဥပဇံနဲ့တော်ကျွေးအေးတဲ့သူပင်ပါကလည်းတော်သာသမီလေးထက်ကလည်းတော်ကျွေးတော့သွားတာလင်းငါ6လာကြလို့မပေးလာတော့သွားတောင်းတာတင်းသွားညနေလေးခတ်ရှင်ရှင်နဲ့အားလုံးနေလို့တန်းလို့ကောင်းကြလားဟကျမ်းမကြီးဘယ်လိုကြလဲဟကျမ်းမကြီးတော့အတင့်တင့်ဦးလေးရဲ့အတင့်တင့်စားဝတ်နေရလဲမပြည့်တပြည့်ပေါ့ဦးလေးကိုပေးအောင်လို့ရှာတာဘလို့ပဲရှာလို့မရဘူးဦးလေးရဲ့မရတာတော့ဘလို့ပဲမတက်နိုင်ဘူးတရားတော့တော့ကမဆိုင်နဲ့စစ်ချမ်းသာအောင်နေကြရပါမရတာဖယ်လို့တတ်နေမလဲဟဲ့အဲ့ဒါတော့ကမဆိုင်နေစစ်ချမ်းချမ်းသာသာနေကြအဲ့ဒါလည်းတော့ကမဆိုင်ကြနေအဲ့ဒီစကားလေးပြောလိုက်တော့သူတို့စစ်ထဲမှာစိတ်ဘူးမလားချမ်းသာမလားဒါကုသိုလ်နော်အဲဟောကအပြောကအရှင်မပြောတော့စိတ်ဘူးမလားဘူးလားအကုသိုလ်အပြောရှင်ပြောကစိတ်မချမ်းသာဘူးလားကုသိုလ်ဗျာတဲ့တို့တော့ကမဆိုင်နဲ့အေးစစ်နေကြအဲ့ဒါမင်းတို့မရတာဘလို့မတည့်နေဘူးကနှစ်ချုပ်ကြည့်လိုက်တာသူရရကြာက9000တနည်းမှာနှစ်ပဲလဲချုပ်ကြည့်တော့9000လောက်အမြတ်ကပေါ်တယ်အဲ့ဒီနှစ်ကြတော့ကသူရရော့သွားတာရော့သွားပြီဟောမှာကြတော့9000လောက်ဖြစ်နေတာသူရ9000အမြတ်ဟောမှာ9000 9000တိုးလာခဲ့တာမတိုးဘူးလားကဲကုသိုလ်ကရော့တယ်လားတိုးတယ်လားတိုးပါပါအဲ့ဒါယုံကြည်ဖို့မကောင်းလားကုသိုလ်တိုးတာဗျအခုအဲ့တဲ့အကျိုးပြည့်ကိုမသိတော့ခက်ကြမ်းကြမ်းပြောတော့အကုသိုလ်တွေမဖြစ်ဘူးလားဖြစ်ပါပါပစ္စည်းကလည်းမရခဏခဏတောင်းတော့ဟောဆက်ဆိုးရပါရအောင်တော့မပေးသေးဘူးတဲ့စိတ်ကတိုးလာပြီကြားလားပေးသေးဘူးတဲ့ကွအဲ့လိုလစ်လာဖို့မကောင်းလားအေးအဲ့ရဇီးတောင်းတတ်တာနော်ကုသိုလ်ချမ်းသာတဲ့တရားညာကုသိုလ်ဟာရှင်းနေတဲ့ချမ်းသာတယ်အဲ့လိုလိလာဖို့မကောင်းဘူးလားမှန်ပါပါဘုရားမြတ်စွာဘုရားရှိကနန္ဒီယကျောင်းတကနန္ဒီယတတိကျောင်းဆောက်တော့မှဟောနေတိမြနေပြီးတော့မှလူပြည်မှာရှိတဲ့အိုးတွေခုပြောနေတဲ့ရှုံးကိုတော့ပြည့်ပြီးတော့နတ်ပြည်မှာလာပြီးတော့မှဟိုတင်းပြည့်တဲ့အကြောင်းတွေမှမှားပြီဘုရားဟဲ့မှားတယ်နော်နန္ဒီယတတိ
ခုဖို့ဥပဇံတို့လင်မရတော့ခါသူတို့နဲ့ယူဝဲလူအင်မာနီတယောက်ကနေထိုင်မကောင်းတော့တင်ငယ်စောနဲ့မျောသွားတာရီချိုးအောင်လို့လူတွေစောင့်နေတာမချိုးနဲ့မချိုးနဲ့ပေါင်းကြပူလွင်းလွင်းနေတယ်မချိုးနဲ့အောင်အတန်ငယ်ကြနိုင်ရောက်ကြတော့လှုပ်လာတော့တာလှုပ်လို့တတိယတော့ရီပေးစံရီတောင်းရီစောင့်လို့ပြီးတော့ကနဲ့ပြီးရောက်သွားတာဟဲ့ကောင်းလို့တဲ့ပိမှန်ကြီးနေတဲ့ပိမှန်ကြီးဟောဘူးနေနေရမဟုတ်ဘူးပြန်ဘာဆန်နဲ့ကြွေရဟုတ်တယ်လို့ဟောပြောလိုက်ပြီးပြီတဲ့သူရမှရှိတဲ့ဘာဆန်နဲ့ကြွေရကဖြားလည်းမဖြားသဘာဝပြောသုံးနှစ်ကြာကမှလင်ကသေးသုံးလလောက်စားပြီးကမရသေးတော့ပိမှန်ပေါက်နေပြီကြားလားအဲ့တော့စေနာကောင်းတဲ့ပုဂ္ဂိုလ်လေးသာသမီတွေလည်းတော်တယ်မိဘတွေလည်းတော်တယ်အိုးလုံးစီပြေတာသူတို့အချက်တွေကအလွန်ကောင်းအလွန်တော်တော့ဝေဒာချမ်းသာတွေကလည်းအညာပေါက်စီဈေးပေါက်လို့မဝယ်ဘူးသူများတကအောင်မှဈေးတည်တယ်ပဲဈေးဖြစ်တယ်မှာပဲတည်နေမှာ2000ပြေမှာငါက3000ပြေမယ်သူတို့လည်းမဝယ်ဘူးသူများဝယ်တဲ့နှုတ်နောက်မှာလက်ဝယ်တာသူအများဆုံးရတာသူဒီပြည်တော့သူတင်ငါဥုံသွားရတာဟောလူသွားတော့ကတော့ဈေးမကျက်လို့မရောဘူးသူနဲ့ကြတော့အရှင်ပြေမကြလားစေနာတန်းအကျိုးပေးတာဗျအဲ့လိုစီစစ်ပုံမကောင်းတော့အင်းတနည်းတည်းလိုက်ကြတော့မိုးကောင်းကြီးရှားတော့သူတို့ဝယ်ထားတဲ့စဘာတွေက50စီ30စီဝယ်ထားတာစဘာ300စီဖြစ်သွားတာ300စီအဲ့ဒါမှတွေ့ရလုံးစင်းယူပြီးခမသူတို့ဝယ်တဲ့စင်းအတိုင်းနှုံသူတို့အရင်တက်ကိုကုန်ပြန်ဝေးချလိုက်တာတဲ့ကျွန်တော်များအားရစရာကောင်းတယ်လေနော်အဲ့ဒါတို့တည်းအတူယူဖို့မကောင်းလားယူဖို့ကောင်းတယ်စဉ်းစားကြစဉ်းစားကြစေရဏံဘိက္ခုကံမောရာမိစေနာတန်ချိုးပေးတာအဲ့လိုလေ့လာဖို့မကောင်းလားမကြားသူကြားဘူးထက်နဲ့ညောင်ကြီးလောက်ညောင်မင်းကြီးလောက်ရတယ်ညောင်မင်းကြီးလောက်ညောင်ကြီးလောက်ရတယ်ဆိုတာကြားဘူးရဲ့လားရှိတိတော်ကာကြီးကအန္နဘာယမြိတ်သမားဆိုတာတတိယရဲ့အိမ်တော့ဖေးမှာနောက်ဖေးတန်းရမှာနေလို့မြည့်ရပြီးတော့ရောင်းစားတယ်ခန္ဓာဝင်လေးကြောင့်ရောနော်မြည့်ရပြီးတော့ရောင်းစားတာသူက၅ဘတ်တိလာမကြောင်မကြမကြိုးပေါင်းထိတ်သိမ်းပြီးတော့မှအဲချွေးနေစာအဲ့ဒါရှာစားရတယ်တနေ့တနေ့ကျတော့ဖြစ်စကပုဒ်လာအရှင်မြတ်ဗလာသမဘတ်ကအထွေအန္နဘာမြည့်သမားကမြည့်တာအပြင်းအရှင်ပြအရှင်ပြရက်ပေါင်းဗျာတစ်မျိုးလုံးကကြည့်ချင်လို့ကြည့်တပည့်တော်လောက်ရှင်းတဲ့ပုဂ္ဂိုလ်ကြောက်မှာမရှိဘူးတဲ့နေ့တော့တပည့်တော်ကိုချီးမြှောက်တော်မှာဗျာတောင်းမယ်သူ့နောက်ကလည်းသွားတော့လာမျိုးထဲဝင်နေသုံးလောက်ချတော့ရော့အထဲဝင်ပြီးတော့မြေဆဲကိုချမြင်နာရတဲ့ဘလို့ပလေချင်းအေးရဝက်စားနေလှင်ထပ်စောသောကအပြန်မစားဖို့လို့ချစ်ထားခဲ့တဲ့ဆွမ်းသမင်းပဲပုံလေးမိမပြီးလေးဇလုံးဖို့မှာကမိတင်ထားခဲ့တာရာတိဥတို့ကဆောင်းရကြစောစောချစ်ထားကြတော့မအေးဘူးလားအေးတယ်အဲ့ဒါနဲ့သူစားမရဘူးတခါကုန်လို့ခုပြီးတော့မှလောင်းလိုက်တာလောင်းတော့အဲ့တဲ့ပြစ္ဆေဗုဒ္ဓအရှင်မြတ်အရှင်ပြတ်ကသည်နှင့်လူရတဲ့ကုသကံစေနာတို့ကြောင့်မရှိမလှမဝဆိုတဲ့စာတပြီတော့မကြပြတင်နေဖျက်အတင်တောင်းတဲ့ဆုနဲ့ပြည့်စီအဲဒီခါကျတော့တထေးကြီးမှစောင့်တဲ့ထိစောင့်နဲ့သမီးကတာလူခေါ်တာသုံးခွန်းစာသာလာလာအတန်ကကောင်းတာလူခေါ်တယ်ဟေ့အခုတာလူခေါ်တာဘယ်လိုလဲတထေးကြီးကမေးတော့ငါထိချက်တောင်းတဲ့သမီးမလူလူတာလူခေါ်တာအန္ဒမာယမြေသမားရဲ့ဆွမ်းလူငါတာလူခေါ်တာကြားငါနေ့စဉ်တော့ကလှူခဲ့တာယဟန်ခံခဲ့တာကလည်းအပါတထောင်မကရှင်ပြုခဲ့တာလည်းအပါတထောင်မကကထင်ကလည်းနေ့စဉ်ခင်းနေကြောင်းလည်းဆောက်ခဲ့တယ်ဘုရားလည်းတည်ခဲ့တယ်ဆွမ်းလည်းကြွေးခဲ့တာအမျိုးမျိုးကုသိုလ်လုပ်တယ်ရည်ရွယ်လှူခဲ့တယ်တခါမှမခေါ်ကမခေါ်နိုင်ဘူးတဲ့တတိယအလူပေါ့ဘာဖြစ်လို့လဲဆန်တည်းမှာနှုတ်စဉ်နှလုံးရော့ပြီးပါတယ်လေနှလုံးရော့ပါတယ်လေတပိတ္တမှာချင်းရနှစ်ကြက်သားရသုံးကြက်သားရတွေပါနေတဲ့အကြောင်းကိုယူတဲ့အရှင်သခင်မေ့ချုံးမယ်တဲ့စာနေဘူးကွာ
နှုတ်ထွက်ဝင်ရတယ်ဥမယ်နှုတ်ထွက်ဝင်လို့စူတော့ပဲရတော့သာပြအတွမ်းမဘုန်းကြီးစေနာတာအတူယူလို့30တောင်ကမထွက်ဘူးကြားလားကဘာသိငုံလို့ဒါအောင်ပြီစစ်ကိုနိုင်လို့ချမ်းသာရတယ်ဆိုကြားဘူးရဲ့နော်ကဲဖြစ်စွာပေါ်ရှင်စစ်ကိုနိုင်တဲ့ပုဂ္ဂိုလ်တွေကနော်အဲ့ဒါအတူယူဖို့မကောင်းလားစစ်ကိုနိုင်ဖို့လိုတာရှင်းလားအဲ့ဒါနဲ့သွားပြီးတော့ရှောက်တကတတိယကသူ့လိုဝယ်တယ်တပြတထောင်တပြိတော့ကရှင်းလို့မရောက်နိုင်ဘူးမရောက်နိုင်အမျှပေးပါလို့အမျှတော့လဲအမျှပေးတဲ့ရော့မလားမရော့ဘူးလားမရှော့ဘူးလားမရော့ဘူးတဲ့ပေးတာပေးလိုက်တယ်မရော့ဘူးဆိုတာတော့ဟုတ်တယ်တပြိတော့ကမတိဘူးတဲ့မရော့တာမရော့တာလေးကိုသိချင်သေးတာတဲ့အဲ့ဒါရှင်းပေးဦးမယ်မရော့ဘုံသိချင်တယ်တဲ့ရှင်းတာပေါ်မကောင်းလားဘုန်းကြီးလာဆိုပေးတယ်ပေးတယ်ဘာဘာဒိတ်ပဲမသိပေးနဲ့ပေးတော့မှာသူကသိချင်တယ်မလျော့တာသူပြလို့နားမလဲမလျော့တာလေးကိုသိချင်တယ်ရှင်းပေးအောင်လေအကာလညကမီးထွန်းထားတယ်မြောက်ကအင်္ဂလာမီးညှိထွန်းမယ်ထွန်းပြီးတော့ယူသွားမြောက်ကမှမီးမလင်းဘူးလားမလင်းပါဘူးသူမီးကရော့ရယ်လားမရော့ပါဘူးတောင်ကအင်္ဂလာညှိထွန်းမယ်တောင်ကအောင်ယူသွားတောင်ကမှမီးမလင်းဘူးလားမလင်းပါဘူးသူမီးကရော့ရယ်အရှိငါလာပြီးတော့ညှိထွက်မယ်အရှိငါယူသွားအရှိငါမီးမလင်းလားမီးပါပါသူမီးကရော့လားမီးပါပါအနောက်ကငါလာညှိထွက်တော့အနောက်ကယူအနောက်ကမီးမလင်းဘူးလားမီးပါပါသူမီးကရော့လားမီးပါပါတရွာလုံးညှိထွက်တော့တရွာလုံးမီးမလင်းလားမီးပါပါမင်းမီးရော့တလားလို့မမေ့ရဘူးလားမီးပါပါမရော့ဘူးတဲ့ခြေနဲ့ကြည့်တယ်ပြိမယ်တယ်အဲ့ဆိုတော့အတိတ်ပဲပေါ့မေးဖို့လိုတာစဉ်းစားဖို့မကောင်းလားသူများပြောတဲ့ညာနဲ့မရော့တာတဲ့ပြေးလိုက်ရင်သူ့ရှာရှာဖြစ်ပါမလားအတိတ်ပဲပေါ်လာမှစေနာတန်တာဗျအဲ့လိုလေးလာဖို့မကောင်းဘူးမှန်ပါတယ်ပြဖလောက်များအာရစာကောင်းတယ်နော်အဲ့ဒီဘွားကတည်သွားတဲ့ကအနုရုဒ္ဓမင်းသားသွားဖြစ်တယ်ကြားလားအဲ့ဒါနဲ့ကြောင်းသားအရွယ်ရောက်၁၀ဆယ်နှစ်ကြာတော့ပီတိပေါက်ကစားဒုထုကစားကျင်ပေါက်ကစားကစားဆာလောင်မတ်တဲ့ကမိခီစေမှာသွားသေးစားစားကြတောင်းချီလို့ကိုယ်နဲ့အပေါင်းပေါ်တကယ်ချင်းအတောင်းထိုင်တယ်မိခင်ကသားတော်ကအရှင်းနဲ့ပေးနေအောင်လွယ်လွယ်ကူလုပ်ထားတယ်အဲ့ဒါလို့တောင်းနေရပြူနေရတနေ့တိုင်းရက်ဝဲဧည့်သည်တွေကဧည့်သည်တွေရောက်တော့သားတွေကသေးစားမလုပ်နိုင်တော့ဘူးဧည့်ခိုင်းတယ်မလုပ်နိုင်ဘူးဟောကနေပြီးတော့မှမောပန်းပြီးတော့မှဆာလောင်မတ်တို့အတောင်းထိုင်တာတဲ့နေတော့ငါသားရဲ့စားရတာပြေစာမလို့မိဘူးတင်းတော့စားရပရှိမလို့မိဘူးကောအဲ့လိုပြောတော့ကရခဲ့လားမရခဲ့မရှိဘူးတဲ့မရှိတဲ့မှုံကိုသွားတောင်းချေလို့ပြန်ခိုင်းတော့ပြန်လို့လားမရှိတဲ့ပေးလိုက်ပါတဲ့မရှိတဲ့ပေးလိုက်ပါဩငါသားငါသားမရှိဆိုတာနားမလဲဖဲကိုတဲ့တခါနားလဲရအောင်အကြောင်းပြမှာပါတော့ဥခွန်ခက်သေးပြီးတော့ဩခကပေးတာလမ်းတို့တော့ကြလူမင်းဖုန်ကြီးနဲ့မင်းပဲနဲ့တကဖွင့်ပြီးတော့နဲ့ဩဇာထည့်ပေးတော့တာဗျာခေါ်ရဖွင့်ပြီးတော့စားလာနဲ့ဩဇာအင်းကပေးတာတည်းတာတာဗောစောစောကပေးပါတော့ဗျာနဲ့ဩဇာရှင်စောစောကပေးတော့မရှိတဲ့မုန်းကသာလို့ကောင်းနေတယ်ကြားလာနဲ့ဩဇာမဲမတိဖဲကိုစောစောကပေးပါတော့အင်မတန်ကောင်းနေတယ်ဗျာကဲသူစင်နာအကျိုးပေးတာဘလောက်များထည့်တန်လဲနော်အဲ့လိုလေလာဖို့မကောင်းလားကျွေးတောင်းလဲနားလဲဖို့လိုတယ်နော်အဲ့လိုစစ်စစ်ပုံမကောင်းလားအကြောင်းရှိတော့အကျိုးတရားပေါ်တယ်ဆိုတော့ကကျွေးပြေမသွားဘူးလားအဲ့လိုလေစဉ်းစားကြဦးတယောက်နဲ့တယောက်အစီမပြေတာဒီရင်တွေ့တာဆိုတာကုသိုလ်လားအကုသိုလ်အကုသိုလ်ချမ်းသာတဲ့တရားလားစဉ်းနေတယ်ဗျာတယောက်ကစကားပြောတဲ့ကစိတ်ဆိုးတာနဲ့မဆိုးတာစိတ်ဆိုးတာကအကုသိုလ်စိတ်မဆိုးတာကုသိုလ်လို့မဟုတ်ဘူးလားစိတ်မဆိုးတဲ့အလေးကျင့်လို့ကြစိတ်ဆိုးတာအကုသိုလ်ကွကြတာတောင်ခန္တီပရမန်တက်ပေါ်တိခန့်ချင်းမြက်တယ်လို့မဟုတ်ဘူးလားတိခန့်ချင်းမြက်တယ်နော်ကဲမင်းလားသုစားတယ်မှာတိခန့်ရမယ်လို့မပါဘူးလားတန်းနဲ့ရှေ့ထေကျော်ကာကြီးကယဟန်နပါခီးသွားတဲ့အခါတပါးကငါးဝါလောက်ကြီးတယ်တပါးကငါးဝါလောက်နေညအိတ်တဲ့အခါကျတော့အရှိခေါင်းပြူရဟန်းငယ်အိတ်ပြော်နေတဲ့အခါအဲ့တဲ့ရဟန်းကြီးကသူ့ချင်းရင်မှနေပြီးကမှအိတ်တော်တာအဲ့တကရင်ရဟန်းငယ်ကထတကနေပြီတာပေါ့
爱的路啊，金盘下的看一点比外的，你也白着，你也白着，爱的看那看那看着没站着，不要做小路的。爱的路这金啊么，这金的金么干不撇，金盘下的，白路啊没站着，咱拉小娃的，你看嘛的，你也算不上。爱的银行啊，那撇啊么撇开啊，路子弄啊，都是离开来的。爱的啊，金还没飘忽的都嘛，看了。爱的爱情漂浮的，我偏要没撇开，女人弄个都能离开的。我这快嘛，偏要漂开不的，这快嘛，偏要漂浮的。爱的地天呐，啊，没那早，没那早烧这么地天呐，看地不能买带包，地天去念着那么巴不了。那烧菜嘛贵，对，爱的看那药弄嘛地天呐，除了什么收不包，什么收了过多了毛不了。我个骨头背你的，这个骨头我们路线背，啥来？边边过山的，这骨头背了我们路线哪块？那第一回，你看到骨头皮不冷？哎，这骨头是肉的嘛，有些嘛压大家，骨头俺们后边嘛看你不会啊，变标着了，阿骨头皮不冷？我个骨头背的，这个阿骨头，哎，这你看的知道骨头皮不冷？哎，路里还没有太富贵家了，家屋的哪娃哪娃的家家的是了，骨头没撇不来。哎，咋都有啊嘛？喏，地嘛变了，没地变成嘛么了？地红就是啊，地是嘞，地下嘞现在红。骨头路了，不要的，那江少的，一人一杆住的，穿住的，个听听的，眼看的，心比的，喵喵。哎，咋一点没不安？我靠，人家了，就是那带人家孤独啊，帮俺那边个一点没不安，啊，都会开眼玩好赌，家不家了。他说，一日吃了一天马来面，把这一点没不安都开眼玩好赌，就是那带人家孤独帮俺一点没不安，怕人家露西了，连什么没有不了，钱咋去了？露的那么不要不了。钱大了，或者路钱大了，那钱大了，怎么钱大了？那边钱大了嘛，没有不了。没有。那边钱大，那边钱大也经营。阿多的呀，篱笆公路，一点米半年，阿多看毛不了。阿多阿多的呀，篱笆个干嘛多啊？毛啊多啊？地产多，为啥多啊？不？哎，对，阿多的呀，篱笆公嘛，钱大没了，就没背不了。阿多利亚里巴公先看那地红楼，这啥地红楼？不留下都白讲究地红楼，爱他地嘛，狗嘛，现在不么讲了？对，露天了地恰恰挤，不然为了为啥子呢？面面的待机，露我面那拉是我面了，露天了奶奶不去地挤，露对嘛拉阿蛋了。露天了，南极露对嘛啦，阿南对嘛。露天了，下来呢，夜季露对嘛啦，南边的也大点对嘛。七煞刚从德国龙，露天了，三边个七边七边个三边露龙不露龙，更三季马拉么对不啦？表拉么对不啦？马拉不对，表拉不对不？马的表的地方都阿拉盖亚文。这为年天提了提了皮干了，没皮也都能打打打皮的，为了那爹娘谁让那么巴了？妈的，表的都看到了，路哪为人？奶哪为人？爷妈哪为人？为哪被对的呢？路奶怎么对了？对了，路奶怎么哪为人呢？对了，我没米要不了，路现在不没工了。哎呀，咪咪个，路呢怎么再多了？现在不么讲了？买的都在阿里那边去看。现在呢，哎，路现在不么讲了？该看到那些多那买啥都阿拉谁的呢？为了那爹娘谁的那痛苦帮了，那没看那篱笆没比呢？一篱笆比什么？梯子在撇下呢？路呢怎么了？那没看那篱笆？那没看那篱笆？路啦，哪没看哪里？奶啦，哪没看哪里？爷妈啦，哪没看哪里？哪没？家呀，阿姐个路好给了，
မာမှုပြော့မှုကလူဟုတ်ကဲ့ခန္ဓာဖို့ကြောင့်ယူပိခန္ဓာမရလားနာမည်ခန္ဓာ၄ပါးနဲ့ယူပိခန္ဓာပေါ့ခန္ဓာပဲတွေ့တယ်နော်အဲ့ဒီခန္ဓာသိဖို့မလိုလားကဲစာသေးကလားခန္ဓာကပြန်ခန္ဓာပြန်ပဲသူတို့ဆိုတော့ကလူဆွဲတိတိမပြုတ်ဘူးလားနဲ့ဆွဲတိတိမပြုတ်ဘူးလားမြန်မာဆွဲတိတိမပြုတ်လားတန်တိတိကနော်စာသေးကလားခန္ဓာကပြန်အာသွာဒိဋ္ဌာသွာနဲ့ဥစ္စာသွာချုပ်ပြီးကြွကြရတာဆေ့ပြီးတော့ကြိုးစားပုံမကောင်းတော့ပါပါဘုရားယူပိခန္ဓာကြဖောက်ပြန်ပြီးတော့မပြည့်ဘူးပြည့်ပါရဲ့ဗျာဝေဒနာခံစားပြီးတော့မပြည့်ဘူးပြည့်ပါရဲ့တေညာမှတ်ပြီးတော့မပြည့်ဘူးပြည့်ပါရဲ့စေရဏစစ်ဆော်ပြီးတော့မပြည့်ဘူးပြည့်ပါရဲ့ဗျာကဲခန္ဓာတွေ့တာလားမရှိတာတွေ့မရှိတာတွေ့ပါစဉ်းစားဖို့ကောင်းတယ်နော်ငါးပါးစလုံးနှိစ္စလားအနှိစ္စအနှိစ္စအနိစ္စမမြဲခြင်းတရားဒီချမ်းသာတဲ့တရားလားရှင်းတယ်ရှင်းတယ်တရားကိုဒုက္ခလို့ခေါ်မလားဒုက္ခလို့ဒုက္ခပါဘုရားဤဒုက္ခတရားကိုပိုင်သူရှိရဲ့လားမရှိပါဘူးတက်တော်လို့တို့လည်းကဲလားအကျက်တော့ပါရဲ့လားအနတ္တာလို့မဟုတ်ဘူးလားဟုတ်ပါဘူးအနိစ္စဒုက္ခအနတ္တာတွေ့တယ်အနိစ္စတွေ့တဲ့အခါဒုက္ခတွေ့အနတ္တာတွေ့တဲ့အခါနှဲဥတွေ့တည်ရဲ့လားရှင်းသားဖို့ကောင်းတယ်နော်အနိစ္စတရားနဲ့နှောင်းနဲ့ပိုင်းခြားဖို့မလိုလားဒုက္ခတရားနဲ့နှောင်းနဲ့ပိုင်းခြားဖို့မလိုလားအနတ္တတရားနဲ့နှောင်းနဲ့ပိုင်းခြားဖို့မလိုလားတိရဏပညာပွားလို့သိတာဗျနာယုတ်ကိုသိတဲ့အခါလူနဲ့သမာတွေ့သိရလားမြို့ရောတိုင်းပြည်တွေ့သိရလားညာတပညာနှောင်းပဲတွေ့တယ်နော်နှောင်းတော့အာသောဒိဋ္ဌာသောဥစ္စာသောချုပ်တယ်အနိစ္စဒုက္ခအနတ္တတွေ့ရကနှောင်းတွေ့သိရလားသိရဏပညာအနိစ္စဒုက္ခအနတ္တဆွဲလိုက်တော့ဖြစ်ပြီလို့မောလားပါသစ္စာချင်းတာတဲ့တရားလားရှင်းနေတယ်ရှင်းနေလို့အမှန်သိတာရတာဘုရားညံကွယ်နော်ဒုတိယရှင်းပြီးတော့စူးစမ်းဖြစ်ပြီပဲမတွေ့လားပါသစ္စာလဲဒုတိယကျတော့အတိညာဉ်ကရည်ရင်ပြီးတော့မလားအဋ္ဌဉာဏ်ရင့်တော့ခန္ဓာကလွတ်ခြင်းနဲ့စိတ်ကြွခြင်းနဲ့စိတ်တမပေါ်လားနိဗ္ဗိဒဉာဏ်လို့မဟုတ်ဘူးလားအပြောဆိုအဒီထင်တဲ့အခါရင်းနဲ့ဒူရလားသိမ့်မှွင့်နုဉဏ်တော့တာနော်တရားကသိသိခံနေကြွကြားလားနိဗ္ဗိဒဉာဏ်တတ္တရာစိတ်ပြီးတော့ကြိုးစားကြည့်ဖြစ်ဖြစ်ပဲမတွေ့ဘူးဟာသစ္စာနဲ့ခြိစကောင်းဆုံးတစ်ခုလုံးရှားခြင်းလို့ရသုခဆိုတဲ့တရားအဖြတ်တထောက်စာများတွေ့ရနော်အဖြတ်တထောက်စပါဒုက္ခမတွေ့တာရှိလို့လားမရှိလို့လားမရှိပါဘူးမရှိဒုက္ခအတီးလို့မပိုင်းခြားလားပိုင်းခြားလိုက်တဲ့တစ်ချိန်တမ္မဝါစာတမ္မကမ္မန္တတမ္မဇောတိလမေတ္တသုံးပါးဝင်လားရှုဉဏ်၅ပါးနဲ့ပေါင်းတော့၈ပါးမပြည့်လား၈ပါးပြည့်တဲ့အချိန်ခန္ဓာ၅ပါးတွေ့သေးရဲ့ဖြစ်ပြကတွေ့သေးရဲ့လားလောကုတ္တရာလို့မဟုတ်လားသောတာပတ္တိမေသောတာပတ္တိကိုရတော့တာနော်အဲစီစစ်ပုံမကောင်းလားဟုတ်ပါဘူးကဲသောတာပန်ဖြစ်သွားဆိုပါဠိညာပေတာလဲလို့ပြန်စီစစ်ပုံမကောင်းလားဟုတ်ပါဘူးဒိဋ္ဌိဝိသေကသာသနာအနုတ္တိယကိရိတာမေပယ်လားဟုတ်ပါဘူးဒိဋ္ဌိဝိသေကအနုတ္တိယကိရိတာပယ်လဲတော့ပရိယုဌာနမနောကံလာပြီဟုတ်ပါဘူးမနောကံဝိတ္တကမကာယကံဝိကံလာပြီမလာရင်အပယ်သွားတဲ့ကံနေမကုန်လားအပေခန္ဓာဇတ်မသိလားပါဟနာပရိညာလို့မောလားညာတပရိညာတိနာပရိညာပါဏပရိညာဤဉဏ်သုံးဉဏ်ရတဲ့ပုဂ္ဂိုလ်အနာမတကတန္တရာကစလို့မာနတိပါတကံနဲ့အသိမွေးခဲ့တာအာရိဏကံနဲ့အသိမွေးခဲ့တာကာသုမစ္ဆာစာရကံနဲ့အသိမွေးခဲ့တာမုဒဝါရကံနဲ့အသိမွေးခဲ့တာသူရမေရိယကံအသင်မွေးကြအာဟုတုကံကျောင်းအနန္တကပ္ပပထွေမြင်းအမြတ်ပြတဲ့အာဟုတုကံဒီအကျိုးပေးခွင့်ရသေးရဲ့လားမရပါဘူးအကုလို့ဟောတိကံဖြစ်မသွားလားဟဲ့ဖြစ်သွားပါဘူးဤနေရာရောက်ကြိုးစားထုတ်ပုံပေါ်ကောင်းလားမရပါဘူးအဲ့ဒါလုံးရဲ့အခြေတည်းကွယ်နော်အဲ့ဒါချီတည်ပြီးမြင်အဲ့ဒီဉာဏ်ကိုအာကိုရမယ်ကြားလားညာတာပညာတိနိုင်မပါဏပရိညာဤဉာဏ်သုံးဉာဏ်ရအောင်ယူလိုက်ကြကြားလားအဲ့လိုစိတ်ပုံမကောင်းလားအဲ့ဒီဉာဏ်ရတဲ့ပုဂ္ဂိုလ်ဘလူတွေလဲလို့အေကုလိမာလာကြီးဆိုလူတက်ရောက်ကြကြီးပဲနော်
လူတက်တယ်ဆိုတာအပြည့်မကြီးဘူးလားကြီးပါဗျာသူတို့ရှင်တက်တာလည်းအပြည့်ကြီးတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးတွေ့တော့သစ္စာတရားကန္နာတရားပရိစ္ဆာသုတ်ပတ်ကိုကြားရနောက်တော့တမင်တဘုံမရလားကြီးပါဗျာလူတက်သေးတယ်နော်ကြီးပါဗျာရှေးပြီးတော့ကြိုးစားတော့သောတာပန်ကသရဂံကအနာကယံကိစ္စပြီးမသွားလားကြီးပါဗျာတဲ့ရှင်ကုလမလာကြီးယံကိစ္စပြီးသွားတယ်နော်သူပြုတဲ့အကုသိုလ်ကံနဲ့အကျိုးပေးခွင့်ရသေးရလားအကိုတော့ဟောဒီကံဖြစ်သွားတယ်ကွနော်တိရိဓမသောကမင်းကြီးတော့ဒါနအရာမရှာရင်ရှာကိလမရှာရင်ရှာရေတွင်းပေါင်းဖလောက်လုခဲ့တယ်နဲ့ရေကံပေါင်းဖလောက်လုခဲ့တယ်စီဒီပေါင်းဖလောက်လုခဲ့တယ်ကြောင်းပေါင်းဖလောက်လုခဲ့တယ်ဓမ္မခန္ဓာပေါင်းဖလောက်လုခဲ့တယ်ကဲတိရိဒ္ဓမတော်ကမိကလှူနေတဲ့နဲ့ပေါ့တူးတျောက်များရှိရဲ့လားမရှိပါဘူး။ရှိကိုမရှိဘူးနော်။အဲ့ဆိုတော့လှူခဲ့တန်းခဲ့တယ်။ကဲသစ္စာတရားမသိခန္ဓာမသိပရိစ္ဆာတို့လည်းသက်္ကာတိတိပြုတ်ခဲ့လား။မဖြစ်ပါဘူး။ပြေတဲ့ကဆယ်ပကြီးဝင်ဖြစ်တယ်ဆိုတာမထင်ရှားဘူးလား။မထင်ရှားပါဘူး။ကဲသူလှခဲ့တဲ့ဒါနလည်းတတိမယထိမ့်သိမ့်တဲ့သီလလည်းတတိမယဒါနတော့သီလတော့သတိရရင်အပေကြပါမလား။ကဲမောဟစိတ်နဲ့ဝิญဉ်ချုပ်တာနော်ကဲသတိရှင်ဘုံရောက်မသွားလားတာတော်သမီးတော်တာတော်မင်းလားဒီတော့တိတ်မိတ်တာကယဟန်လာကြီးအနာသွားတော့ဗာခမီးတော်စိတ်လိုလက်တော့ကိုယ်ဖြူခဲ့တဲ့ဒါနလည်းသတိမရထိမ့်တဲ့ဒီလာဒီရတော့အခုဆက်ပကြီးမှုဖြစ်နေပြီကိုယ့်ကိုယ်ကိုဖာဖြစ်တယ်လို့လည်းကြည်စမ်းအောင်နဲ့နော်တက်တော်တွေလည်းဖမ်းမယ်စမယ်တော့မယ်ဆောင်ငရဲကြတော့မှာပေါ့မရုမတက်နိုင်ဘူးအဲ့လိုလူစိတ်ကမပြောက်သတိပေးတော့ကတက်တော်လေးဖမ်းလာဟဲ့တက်ကြလားဟဲ့အဲ့ဒါအစာပြတ်ခံသေတော့နေပြီမှာနေသားသွားဖြစ်တယ်ခွနေလောက်တော့ဇပီးမှုဖြစ်သွားနေတာကြားလားလူသက်ရောက်ကြကြသက်ကာတိတုပြောတော့ရဟန်းကိစ္စပြီးမသွားလားဟဲ့အဲ့လိုလေးလာဖို့မကောင်းလားဒါသက်ကာတိတုအရေးကြီးတယ်နော်ကဲထိစေခန္ဓာကဖြစ်ဖြစ်ပါသစ္စာတိတာကတိတာကနောက်ခန္ဓာမလားလားသစ္စာတော့အကွက်ဖဏကွက်ရှိတာကွက်လင်ဖဏပါငါလေးလီဤရှစ်သွဲကိုဆရာပြနေတာဘုရားကပန်းတာကျင်းနေတာပေါင်းကူတဲ့ကြောက်တယ်မင်းတော့ဘာဟောကောင်းလို့တင်တာဟောပြန်သေးတော့မဟုတ်ဘူးလားဟုတ်ပါဘူး။ဦးကြီးတော့ဟောတာဟောတယ်။ဒီကဒိဋ္ဌပြ။အဲ့ဒါဝေဒနာအမြဲတမ်းဖြစ်တာ။ဆေခတကဖြစ်တာ။ဒီနှုတ်တော့ကြောက်သွားပြန်ပြီ။ရှား။တဲ့သားတဲ့ဝေဒနာပေါ်မလာဘူးလား။ဟုတ်ပါဘူး။ဘုံကခံဖြစ်တဲ့ဝေဒနာแต่ผุบๆตะตกๆเนี่ยผิดพี่แล้วปิดเลยแยกกันไม่ชีพเอตเตียมาอนิจจาเอตเตียมาทุกข์ตามะทิสสาไตตาอกุเฉคะตะกาผิดตาทุกข์เวทนาเนี่ยทุกข์ทิสสาหมดหูเนี่ยทุกข์เวทนาเอ๊ะล่ะหูทุกข์เวทนาแล้วไม่ติทุกข์ทิสสาแล้วไม่ติกะล่ะอะเอ๊ะน่ะ30มันชาเลยๆน่ะอุตตานูเลยเนี่ยအဲ့ဒါတို့ကနာလို့တာအဲသေကာတိကူတော့နိဗ္ဗာန်ရရင်ရှင်းဝလူတွေအကုန်ရမှာ